မင်္ဂလာပါခင်ဗျာဒီမိုကရက်တစ်မြန်မာသံရုံးမြင့်တညာအစီအစဉ်ကိုရှုစားနေကြတာဖြစ်ပါတယ်ဒီကနေ့မြန်မာဒဂရိထောင်းသုံးဝါခုနဆက်လေးခုနဲ့နေုံလာပြီကျော်နှစ်ရက်ခရစ်တဂရိ2019ဇွန်လ6ရက်ပေါ်တော့နေ့ညနေ၄နာရီထိစူးစီးရရှိထားတယ်ပြည်တွင်းပြည်ပါဒီမိုကရက်တစ်မြန်မာသံတရင်တောက်တွေတရင်ပြည်ပို့ချက်တွေကိုစူးစီးတင်ဆက်ပေးလိုက်ပါတယ်ခင်ဗျာ လက်ရှိရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့ပဋိပက္ခရင်နဲ့ပတ်သက်ပြီးတော့တရားဥပဒေစိုးမိုးမှုအရေးကြီးတဲ့အကြောင်းဒေါအောင်ဆန်းစုကြည်ကပြောကြားလိုက်ပါတယ်။ဒီကနေ့ဇွန်လ6ရက်နေ့နေ့လယ်7:00နာရီကဒီရွှေကုန်းတိုင်းအုတ်လမ်းမှာရှိတဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ရုံးချုပ်မှာကျင်းပပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဒေါအောင်ဆန်းစုကြည်ကသတင်းတောက်တွေရဲ့မေးခွန်းကိုဖြေကြားစဉ
တန်တရားဖြစ်မိတဲ့အကြောင်းတွေကိုလည်းဒေါ်ဆန်းစုကြည်ကဒီပြောကြားခဲ့တယ်လို့သတင်းစာရှင်းလင်းပွဲကိုတက်ရောက်ခဲ့တဲ့သတင်းထောက်တွေကပြန်ပြောပြကြပါ ရခိုင်ပြည်နယ်ကဒေသအချို့မှာဖြစ်ပွားခဲ့တဲ့ပဋိပက္ခတွေကိုအများဆုံးဖြေရှင်းပေးဖို့ဒီနိုင်ငံရေးအကျဉ်းသားဟောင်းများကအခုလ၄ရက်နေ့ရက်စွဲနဲ့ကြေညာချက်တစ်စောင်ထုတ်ပြန်လိုက်ပါတယ်ဒီကြောင့်ကိုဒီပွေသတင်းတော့ဒေါ်ညိုမာတက်ကသတင်းပေးပို့ထားပါတယ်ခင်ဗျာတိုင်းပြည်တည်ငြိမ်အေးချမ်းဖို့ဘာသာရေးခေါင်းဆောင်တွေနိုင်ငံရေးခေါင်းဆောင်တွေဝန်ဝင်ဆောင်ရွက်ဖို့ဒီကြေညာ
ဒီနေ့မှာတရားဥပဒေစိုးမိုးရာအခြေအနေတော့ဖြစ်ပါတယ်။ကျွန်ကူပြောရေးကာလမှာတရားဥပဒေစိုးမိုးမှုရှိမှာဒီနေ့မှာအကြောင်းမှုရှိပါတယ်။ဒီနေ့အကြောင်းမှုရှိရောနိုင်ငံရေးအနေနဲ့ဖြစ်စီဘာသာရေးခေါင်းဆောင်တွေအနေနဲ့ဖြစ်စီအားလုံးဖွဲ့စည်းပြီးတဲ့အနေနဲ့စုပေါင်းဆောင်ရွက်ပြီးလိုအပ်ပါတယ်။ခိုင်းဒီနေ့မှာဖြစ်ပွားခဲ့တဲ့ကိစ္စတွေနဲ့ပတ်သက်ပြီးစာနာမှုဝန်ထမ်းမှ
ဒီနေ့ကျွန်တော်တို့ဘက်ဝန်ထဲကြောင့်စာနာမှုရှိကြောင့်သူပြောကြတယ်ပေါ့။ငင်းငင်းကြမ်းကြမ်းဖြစ်ဖို့အားလုံးလက်တွဲပြီးတော့ဆောင်ရွက်ဖို့ကိုလည်းမေတ္တာရက်ခံခဲ့ပါတယ်ရှင်။ခုမှသာအကြောင်းကြီးရလက်ရှိအချိန်မှာတရားဥပဒေစိုးမိုးရအခြေအနေတော့ဖြစ်ပါတယ်။တွင်ကူပြောင်းရေးကာလမှာတရားဥပဒေစိုးမိုးမှုရှိမှဒီနေ့မှအကြမ်းမှုရှိကြတယ်။ဒီနေ့အကြမ်းမှုရှိရောနိုင်ငံရေးအနေနဲ့ကျ
ဒီနေ့ကျွန်တော်တို့ကတော့ဒီနေ့ရရှိအောင်လက်ရှိဖြစ်ပေါ်နေတဲ့အခြေအနေကိုအများဆုံးရပ်တော့နောက်တော့မဖြစ်ပေါ်အောင်ဆောင်ရွက်ပြီးလိုအပ်ပါတယ်။ငြင်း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 ထင်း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 နဲ့ကျွန်တော်တို့အားလုံးလက်ပေးပြီးတော့ဆောင်ရွက်ကြပါစို့ကျွန်တော်အနေနဲ့မေတ္တာကြောက်ပါတယ်။မညိုမာတက်ကတရင်ပြေပို့ထားတာပါ။ မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကသူ့ရဲ့26လနှစ်တာကာလအတွင်းပထမဆုံးပြပခီးစဉ်ဖြစ်တဲ့ထိုင်းနိုင်ငံရဲ့အတွင်ဒီ600ကြာခီးစဉ်ပေါ်လွန်စွာအားရကျေနပ်မှုတွေအကြောင်းပြောကြားလိုက်ပါတယ်။စွန်လ6ရက်နေ့ကမြို့သားဒီမိုကရေစီအဖွဲ့ချုပ်ရုံးချုပ်မှာကျင်းပပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဒေါအောင်ဆန်းစုကြည်ကအဲ့ဒီလိုပြောကြားလိုက်
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ခင်ဗျာ တဘာဝချစ်သူများကွန်ရက်မန္တလေးကကဘာပတ်ဝန်းကျင်ထိန်းသိမ်းနေမှာပလတ်စတစ်ဆန့်ကျင်လှုပ်ရှားမှုတစ်ခုကိုပြုလုပ်ခဲ့ပါတယ်ဒီကြောင့်ကိုဒီပူဗီသတင်းတော်ဦးရွင့်သူရဲ့သတင်းပေးပို့ကြမှာရှုစားနိုင်ကြမှာပါခင်ဗျာကဘာပတ်ဝန်းကျင်ထိန်းသိမ်းနေဖြစ်တဲ့ဂျွန်လ9ရက်နေ့မှာတဘာဝချစ်သူများကွန်ရက်မန္တလေးကဦးဆောင်ပြီးမန္တလေးမြို့မရဘူရာမြို့နယ်တောင်တမန်အင်းဥပိန်တရာနောက်ဖ
ဒီနေ့ကတော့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 
အဝေးရနေလို့တစ်ချိန်လုံးလာကောင်းနေလို့မရအောင်လေဒီမှာနေရဲ့လူတွေကကျွမ်းစစ်တွေခရီးတခြားဆက်ပြစ်နေလို့လာကောင်းကြအောင်လို့တော့ပေါ့နော်အဲကျွန်တော်တို့နေရာကဒါကအဖြစ်အပျက်ကိုချောင်းနေဖို့ဆိုတော့ပေါ့နော်တကယ်ဖြစ်ဒီကိုအောင်ကလည်းကျွန်တော်မကောင်းနိုင်ဘူးဟောတော့တရားနေလို့တော့နိုင်တယ်ဆိုတော့အများကြီးပေါ့ပေါ့လို့လည်းမှာဒီမှာဖိတ်ထားပါ အဲ့ဒီလှူရှာမှုမှာပါဝင်ခဲ့တဲ့သူတွေကိုလူငယ်မျက်လှည့်ဆရာတူဦးဖြစ်တဲ့မစ္စတာဇီရိုကသူ့ရဲ့မျက်လှည့်ပညာနဲ့အခံဖြောပေးခဲ့ပါတယ်။ဝိဆိုင်ကပုံစံနဲ့သူများဆုံးဖြစ်ပစ္စည်းအများစုကျွန်တော်တုံးပြီးတော့ကျွန်တော်ပြပေးမှာဖြစ်ပါတယ်။အဲ့လိုကျွန်တော်နေရာကဒါကအဖြစ်အပျက်ကိုချောင်းနေဖို့ဆိုတော့ အဲ့ဒီဆွေးနွေးပွဲကိုစိတ်ပါဝင်စားသူအယောက်30လောက်တက်ရောက်ဆွေးနွေးခဲ့ကြပါတယ်။အဲ့ဒီမှာမန္တလေးမြို့ရဲ့သဘာဝပတ်ဝန်းကျင်ဆိုင်ရာဖြစ်ပေါ်ပြောင်းလဲလာမှုတွေကိုထင်ဟပ်စေတဲ့ဓာတ်ပုံတွေနဲ့တခြားသဘာဝပတ်ဝန်းကျင်ဆိုင်ရာဘူးတုဒ္ဒပေးတဲ့ဓာတ်ပုံတွေကိုပြသထားတာလဲတွေ့ရပါတယ်။ နှစ်စဉ်တိုင်းဂျွန်လ9ရက်နေ့ကိုကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနေ့အဖြစ်သတ်မှတ်ပြီးကုလသမဂ္ဂကမ္ဘာပတ်ဝန်းကျင်အစည်းအဝေးကကြီးမှုကျင်းပခဲ့တာပါ။ ကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနေ့ကိုလက်တွေ့ကျတဲ့လှုပ်ဆောင်မှုတွေလှုပ်ဆောင်နိုင်မှုအတွက်ကမ္ဘာတဝမ်းလုံးမှာသဘာဝပတ်ဝန်းကျင်ဆိုင်ရာအသည့်တရားတွေတိုးလာစေဖို့ရည်ရွယ်တာဖြစ်ပြီးပထမဦးဆုံးကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနေ့ကိုထောင်9293ခုနှစ်ကကျင်းပခဲ့တာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲဝင်းသူပါ ဒေါ်ဆန်းစုကြည်ကသူ့ရဲ့24နှစ်တာကာလအတွင်ဥရောပပထမအဦးဆုံးခီးစဉ်နဲ့ပတ်သက်ပြီးတော့ဒီလ24ရက်နေ့မှာမြန်မာနိုင်ငံကနေစတင်ထွက်ခွာပြီးတော့ဆွီဒင်နိုင်ငံကိုသွားရောက်မှာဖြစ်တယ်လို့ပြောကြားလိုက်ပါတယ်။အဲဒီကနေတဆင့်ဒီနော်ဝေးနိုင်ငံနဲ့တခြားဥရောပနိုင်ငံတွေကိုသွားရောက်မှာဖြစ်တယ်လို့လည်းဒေါ်ဆန်းစုကြည်ကဒီကနေ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာဖြစ်ပါတယ
ဒီလာနဲ့ဆက်6ရက်နေ့ကနေပြီးတော့26ရက်နေ့ဒီမှာဒေါ်ဆန်းစုကြည်ပြင်သစ်နိုင်ငံကိုအလဲပတ်ခီးစဉ်ထဲမှာတော့ပြင်သစ်နိုင်ငံကိုလည်းလာရောက်လဲပတ်ဖို့ပြင်သစ်တမတာကဖိတ်ကြားထားပြီးတော့ဒီဖိတ်ကြားချက်အရာဒီလာ29ရက်နေ့ဒီမှာဒေါ်ဆန်းစုကြည်ပြင်သစ်နိုင်ငံကိုအလဲပတ်ခီးလာရောက်မယ်လို့လည်းပြင်သစ်တမတာယုံမှကြေညာထားပါတယ်ခင်ဗျာ ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်အတွင်းရွှေတဘာဝတန်းငွေပိုက်လိုင်းစီမံကိန်းနဲ့တဘာဝတန်းငွေတပ်ဆင်ဆက်ယုံနယ်တွန်းပို့စက်တွေကိုစတင်တည်ဆောက်နေပြီဖြစ်ပါတယ်။ဒီကြောင့်ကို DVB သတင်းတော်ဦးခွန်ပါသားရဲ့သတင်းပေးပို့ကြမှာတွေ့မြင်ကြရမှာပါခင်ဗျာ။ဟုတ်ကဲ့ပါ။ရွှေတဘာဝတန်းငွေစီမံကိန်းအတွက်ကြောက်ဖြူရင်နယ်စိတ်ကန်ရေနံလောင်ကန်တန်းငွေတပ်ဆင်ဆက်ယုံတန်းငွေတွန်းပို့စက်တွေနဲ့အင်ယာတွေကိုအခုနှစ်အစောပိုင်းကစတင်တည်ဆောက်နေပြီဖြစ်ပါတယ်။ ရံပြတ်ကျွန်းပေါ်မှာဆက်ယုံတွေနဲ့ဝန်ထမ်းအင်ယာတွေကိုတော့ကြောက်ဖြူမြို့နယ်မလာကျွန်းပေါ်မှာတည်ဆောက်နေတာပါ။ဝန်ထမ်းအများစုကတော့နိုင်ငံခြားသားတွေဖြစ်ပြီးပြည်တွင်းဝန်ထမ်းတွေကိုတော့တိတ်မတွေ့ရဘူးလို့ဒေသခံတွေကပြောပါတယ်။တန်ငွေတန့်စင်ဆက်ယုံနဲ့တုံးပို့ဆက်ဆောက်လုပ်ရေးလုပ်ငန်းတွေကိုတော့ MCG ASC စတဲ့ကုမ္ပဏီတွေကတာဝန်ယူတည်ဆောက်နေတာဖြစ်ပါတယ်။စက်ယုံတွေကိုတည်ဆောက်ဖို့ဒေသခံတွေရဲ့လေယာဉ်မြေဧကနယ်ယာကျော်ကိုအခကျင်းငွေအနည်းငယ်သာရောကျေးပေးပြီးတင်းယူခဲ့တဲ့အတွက်လက်သမားတွေကမကျေနပ်တာတွေလည်းရှိနေပါတယ်။ကျွန်တော်ကခုခံနေထောက်ရောက်နေသမားပေါ့ပါ။ဘယ်လိုမှလှုပ်လို့မသိသေးတော့ဘူး။ယူကခေါက်စီယူတော့ပြီ။ဘယ်လိုမှလှုပ်လို့မရဘူး။ပြောတော့တမျိုးလှုပ်တော့တမျိ
Makanan lo kuhaku kuhkan mian, letau naya mau. Letemah buaga belum mah, lo lumia mau.
ရွှေတဘာဝဒန်ဝိစီမကိန်းဟာရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကနေတရုတ်နိုင်ငံယူနန်ပြည်နယ်အထိ၂၀၁၈ရာရှည်လျားတဲ့ဒန်ဝိပိုက်လိုင်းနဲ့ရေနံပိုက်လိုင်းတွေ့တမ်းမဲ့စီမကိန်းဖြစ်ပါတယ်။အဲ့ဒီစီမကိန်းတည်ဆောက်မှုကို၂၀၀၃ခုနှစ်ကနေစတင်ခဲ့ပြီးဆယ်နှစ်တာကြာမြင့်မှာဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။ ပြောင်စုအဆင့်ဒုတိယဝန်ကြီးနှစ်ဦးနဲ့ရွေးကောက်ပွဲကျင်းပရေးကော်မရှင်ဝင်တဦးကိုဒီသမ္မတကမိမိရဲ့သဘောဆန္ဒအလျောက်ယာရုကနေပြီးတော့နှုတ်ထွက်ခွင့်ပြုလိုက်တဲ့အကြောင်းသမ္မတယုံကဒီဇွန်လ9ရက်နေ့ကထုတ်ပြန်ကြေညာလိုက်ပါတယ်။နှုတ်ထွက်ခွင့်ပြုလိုက်တဲ့ပြောင်စုအဆင့်ဒုဝန်ကြီးနှစ်ဦးကတော့ဆက်သွယ်ရေးစာတိုင်းနဲ့ကျင်းနှံဝန်ကြီးဌာနကဒုဝန်ကြီးဦးတင်လွင်
Canadone, Quimbu Lide, Jangule, Nangano Tamata website, Ne Dudi, Ganado, Suva, and the Renzari Malay, Pobiatara, Chiparacamia. Bigger than a town Sunday, Javier Yugabo, Layo Song Jigger, India Nanga, Manipura Bine, Soya, Dui Mujoga, Tuya Mama, Yugabwe, Dui Jon, Shenle, Majanga, Bilo Kevare, Dijango, Dibu with the Renal Salinto, Naga, Tensa Bitabarakamia. India Nanga, Manipura Bine, Soya, Dui Mujok, Shuri, PC Lomkungaha, Bigger Japia Yugabwe, Kalaga, Mamanango, a PV Sanya, Yugabwe, Lila, Songji, a poet went to Upshi, Yashi Geduva. Look, his policy and the recent Myanmar by-elections briefing, I'll say briefing, had been to Myanmar during this by-election that were held on 1st April 2012. Policy ပါကစ္စတန်ကရမလေးယာကျွန်တော်ကျန်တဲ့ဆိုင်ကမ်းဟုတ်အစတက်တိုင်းရှာမန်ဒလေးဆိုင်ချင်းရပ်ခိုင်ဧပြီလ1ရက်နေ့ကမြန်မာနိုင်ငံမှာကျင်းပခဲ့တဲ့ဂျာပြရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတမှုရှိကြောင်းဒါပေမဲ့အိန္ဒိယနိုင်ငံမှာလို့မဲထက်ပြီးတဲ့သူကိုဖျက်လို့မရတဲ့မှင်နဲ့အမှတ်အသားပြုလုပ်တဲ့စနစ်မတုံ့နာကြောင်မတမာသူတွေအတွက်တစ်ချိန်မကမဲထက်နိုင်ွယ်ရှိတယ်လို့ပြောပ
Lucas policy ha India nengane shedong asha nengane kongzi kutan yangwele simange ba shedong asha nengane ma ashen ho mien ma zwa ne ji thwa ne de tayou nengan ye siwa ye ne sye oza ana hlomu mu go han ta bo twe India winji jo hong PV Narasimha Rao ga ne ye swe pi 1962 khu ne ma sa tin ge da ba chuba ka pakistan te nepal le bangladesh na ma te hen china hen ni kenya in influence an is na sa India nenga ha myanmar nenga go phyat tan ma da a shit taw a sha nenga ne ne set twe nai na mu lucas policy go account the phor de nyam ma myanmar nenga ha adika da ga paw phit chang nom pen bangkok chiang mai rangoon mandalay kalemew tamu dhaka le kolkata khang song song new delhi myo ga ne singapore myo thi set twe ye lan chang phaw lo me Asia Highway Project ko le ma cha kin account the phor ma phit chang dilama ji ha kuala lumpur ho chi minh city phanaw pain bangkok zin me yangon mandalay kalemew tamu myo dhaka myo kolkata myo lo go phyat tan phaw lo taw ma phit chang
Patama Chilan in it, the Mumugani, Kalemioti, Kilometer, Tia Chauce, Shide, Lamaji, Paulo, Bibi Pichang, Enia Nezakani, Champion, Tide Mune, Palamioti, Motokala Miale, Paulo Nize Pichang, Citri Mugani, Izomioti, Seto Lanjang Paulo, Kaladam, Marti More Simangingule, Satin, Account Pony Pichang. India Nanga, Manipura, Pinegani, Mandalay Mugu, Piapi, Vienna Nanga, Hanwang Muti, Satuere, Asia Railway Project Gule, Account Pose Pichon, Shinin Pioja Tuavare, Shri PC Lom Kungaye, Amatea, Tapo Miagule, Mintuigayavare, Tano Salan Yonava. Piatantare Ubre, Nangan, Dariga, Liza Line, on Bidu Lotto Guzaleria, Yuk Che Dem Yautare, Suya Puega, Diga, Losong Yama, Pide, on Bidu Lotto, Ogradua, Ushimanga, Pioja Labare, Solang, Ayaniga, Nibiroma, Sire, Lotto, Saoma, Jempa below there, the Comedy Commission in Edwin Song, Nina, Siwema, the Aubri, Sumu in a Badabiro, Dua Ushimanga, Ilu Pioja Labara, Tabi, Nanganai and Inele, Piatan Ubre in a Need Lina, Bugule, I don't Pioja Gabarakamia. Yangong Dandy Dai, Menglaro Munama Pipone, Zigba Gomina, Shinana, Leather Mari, Mia, and Yem Puamugo, Jaja Sema, Enga Niga, Sadden Bureau, Sesemu, Buloni, Pipare, Diderengo, Dibubi, the Renal Guina, and Radio, the Rempi Bujama, Nasin, Nijama Bakmia. Okay, well, Menglaro Mune, Shinata, Chia, Ocho Yemu Yoma, Sesig and the Dupit, Leather Mujo Singa. ကိုလိုပြောပါတယ်။အဲ့ပါဦးဒီနေ့လေသမားတွေကဆက်နေရအောင်လို့ဥထုံးကပြည့်စည်နေတယ်ပေါ့နော်။မနေ့ကနေ့ရက်6ဦးညနေ့7ရက်6ဦးမနေ့ဖမ်းတဲ့ဒီလိုမနေ့ပိုင်း6ဦးညနေပိုင်း6ဦးလို့ဆက်မွေးရောက်ဝဲတယ်။ဦးကျော်စိန်ပြောတော့တာပါ။ကြေးရွာဦးချုပ်ရဲမှုဟာကြေးရွာမြေကော်မတီရဲ့ဥက္ကဋ္ဌတာဝန်ဖြစ်တာကြောင့်ရှင်သာကြေးရွာဦးချုပ်ရဲမှုဦးထုံးကဆစ်စီမိမြန်ခဲ့တာဖြစ်ပါတယ်
ပြောတော့ဒီကနေ့ကြည့်ရအောင်ဆိုရမှုရုံမှာစစ်စစ်ချက်တွေကိုနားထောင်ဖတ်သားနေတဲ့ဥနေမျိုးတွေကပြောပါတယ်ဒီကနေ့ကြည့်ရအောင်ဆိုရမှုရုံမှာစစ်စစ်ချက်တွေကိုနားထောင်ဖတ်သားနေတဲ့ဥနေမျိုးတွေကလက်သမားဘက်ကလိုက်ကူညီနေတဲ့ဥနေမျိုးတွေကပြောပါတယ်အဲ့တော့လူသားတို့ကမေးရမယ့်ပေါင်းရှိတယ်လေအဲလွန်ခဲ့တဲ့ဗနက်နှစ်တည်းက အဲ့တော့ဒါလူသားတို့ကမေးရမယ့်ပေါင်းရှိတယ်လေအဲလွန်ခဲ့တဲ့ဗနက်နှစ်တည်းကလုပ်ခဲ့တာလေအဲနောက်ပြီးတော့အဲ့ဒါနဲ့ပတ်သက်ဥပဒေအမှုတို့ပေါက်လဲဗနက်ကရှိတယ်အဲမနှစ်ကနောက်ဆုံးအနည်းဆုံးဆိုတော့2014ဆိုမနှစ်ကအနည်းဆုံးနှစ်ကအဲဘသူလုပ်တယ်လေလုပ်တဲ့ကောင်မှာလေလုံးကြီးရတယ်နဲ့မျိုးစစ်တပ်မျိုးသားဘောတော့လေကလုပ်ငန်းဝင်နဲ့ပတ်သက်တဲ့အခရိယာတွေကဘသူပါလေအဲ
ပြောလို့ကန်ကွင်းပြဖို့အပြန်လျှောက်ရမှာရောင်းတိုင်းဒေသကြီးဆိုရောက်ဖွဲ့ကပြီးခဲ့တဲ့မေလကုန်ပိုင်းမှာကော်မတီကိုတည်စားချပေးခဲ့ပါတယ်မကျေနပ်တဲ့အတွက်လက်သမားတွေကမြေကော်မတီထံမှာမြေယာမှုကင်းဖွင့်ခဲ့တာဖြစ်ပါတယ်လက်စလေးကဆုံးရှုတ်ခဲ့တဲ့ဆီယမဒေါ်ဦးမြင့်ကဒီကနေ့အစ်ခန်းနဲ့ဆီယမမပါရှိသေးပဲသူ့လက်မှာသူ့လက်ထုံးနေပါတယ်မြေကော်မတီရုံးမှာစစ်စစ်နေပေမဲ့လည်း
ကြည့်နေပါတော့တော်တော်ကျမတို့လည်းဟိုထိုးနေတယ်အဲ့ဒါတော့ပြဿနာကြီးဒီနေ့ကဥစွာစွေနှုတ်လည်းမရှိဘူးဖွဲ့တယ်လည်းမရှိဘူးအဲ့ဒါလည်းထိုးနေတယ်အထွေထွေမန်နေဂျာအုံးမြင့်စောကတာကြီးနဲ့တော့ထိုးနေတာကျမတို့လည်းတို့မီပြောတော့တာပါလက်မီတွေကိုအစိုးရသိမယ်လို့ဟောလာလာထွက်ချိန်မှာဈေးကဘာကုမ္ပဏီကဂျာဝင်ကယူနာဂျီဘီစမှုစုံတည်နေခဲ့တာပါ ထောင်ကိုအကိုးဆယ်ပြည့်နဲ့ပါတီဇွန်ထွေထွေရွေးကောက်ပွဲအနိုင်ရတိုင်းရင်းသားပါတီတစ်ခုဖြစ်တဲ့ဇွန်မီအမျိုးသားကွန်ဂရက်အနေနဲ့ဒီဇွန်မီအမျိုးသားများကွန်ဂရက်အနေနဲ့ပါတီထူထောင်ခွင့်ကိုဒီလ9ရက်နေ့ကစတင်ပြီးတော့ဒီပြန်လည်လျှောက်ထားလိုက်တယ်လို့သိရပါတယ်ပြီးခဲ့တဲ့မေလ3ပိုင်းကတည်းကဇွန်မီအမျိုးသားကွန်ဂရက်ပါတီနာမည်နဲ့ပြည်သူရွေးကောက်ပွဲကျင်းပရေးကော်မရှင်မှာပါ
Tommy Dianari, Yamanangama, Yamananga, and Negadi, Chimbinema, America, Shiria, John Sabi, a Tau Tarine, Piazu Yoga, where Jambai Commission, Tempia Gabriel, and Abai Commission, Zomi, Mine, Party, Two Dong Wing, Lakan Lida, Pipare, Zomi, Muda Congra Padigo, Padia in a town to say Yoga Bego, and Adinetu goes a Yoga Boy and I had the Chatana Party Dinetu, the Bain Maukebu or Kuruka, the Awe Party, Pipian Le, Bio, Titamu, Tempiala, Piparekamia. အခုဆက်လက်ပြီးတော့တဘာဝဘေးအန္တရာယ်ခံစားနေရတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တနင်္လာတိုင်းဒေသကြီးကောတောင်ဘက်ကကြေးရွာတွေမှာမြေကြီးတွေရှံပြီးတော့ရေကြီးမှုတွေကြောင့်မလို့လူနေအိမ်တွေနစ်မြုပ်နေပြီဖြစ်ပါတယ်။ဒီကြောင့်ကိုဒီဒီဗူဗီယာစုံစမ်းရရှိထားသလောက်ဒီဗူဗီသတင်းတော့ကိုပီတာအောင်ရဲ့ရေဒီယိုသတင်းပေးပို့ကြမှာနားဆင်နိုင်ကြမှာပါခင်ဗျာ။ Okay, ba. Then like that, got down here. Then, an example, Jiva Chakula ma, Kuyapai ne, then Modi Tanzas, Zatai ya, then ne mujao, Pa Chamiye, Shantabi, ya ne chire, lu ne injere, yede ne myone re lu, Dita gan ni ga pio bari. ว่าบ่ม้วยเลยแหละจี้เลยบ่ดีมี่เลยแหละจี้เลยม้วยอะไรอยู่อ่ะทะเยหลอกสิดีเนรั้งยวนนี่เดปูสรุปสิดีก้านาดันอยู่อ่ะเลยสู้ท้องตัวก็ตะยวนลงหมึกเลยแม้กูเอเจนดาอยู่อ่ะก็อินเจ 90 လူအသားတွေနဲ့အခုကျမတို့ဒီမှာရှိနေတဲ့စေတနာရှင်တွေကနေပြီးဝိုင်းဝန်းပြီးတော့လူကြတယ်ကျမတို့ယွာသားတွေကအားလုံးဝိုင်းတူကြတယ်ပေါ့နော်တက်ဆိုင်ရာအဖွဲ့ကတော့ကေဆယ်ရေးတက်လာတယ်လို့ပြောတယ်သူတို့မှာတော့ဘာတွေပါလာမယ်လို့တော့မသိဘူးလူတွေတော့ကြိုးနေကြတာပဲအေဂျန်နာနဲ့ဒီခမောက်ကြီးကအခုဆိုတရားတွေလည်းမရှိတော့ဘူးဆိုတော့သွားလို့မရတော့ဘူးကျမတို့ကအေဂျန်နာယွာကမြို့သမီးတူပြောသွားတာဖြစ်
Jabi, Tungerangani, Conadanti, Chana Lialo, Pina Semitanime, Katrini Varim, Yibia Yama Chama Ipetanari, Sua Machibime, Yibetoka, the Midazu Rika, Kling at Chukaro, Nitime Companylo, Seguta Mukayuni Arelu, Yoya Chama Yukuni Saya Penit, Dunabusia Matuga Pio Vari. ကလေးလေးကွာလာရင်မပင်ပန်းနေတဲ့တဲ့ရေကြီးချင်းမမလာမျိုးလဲလာလက်ချင်းနေပါဆန်ဒါလေးကဒီမကောက်ပဲလို့ဆက်လို့ပြောလေလို့ပြရပါတယ်မှာကလေးလေးကလည်းမူတအားအေးပြီးရသလိုတမတလဲမအေးရသလိုလေကလေးတော်တော်လေးတနေတနေသားလေးပေါ့ကလေးလေးကိုပူရမျိုးနှာစီပြရခင်းနေလောက်ကညမချနာတဲ့တမမပဲလေလို့ပြနေပါတမမိုက်ခနာသူလဲတမမပဲသူလိုကလေးဝေါ်လေးစားလို့ပြရဆောက်လေးချက်ထောက်လေးပြရတဲ့ ဒီကျန်တာကြည်ရကသူနိုင်ပုဆရာမတူပြောတာပါဒီကနေ့ဒီမိုးစတိုက်ရွာနေတဲ့ဖြစ်ပြီးပါချံမြင့်ကတော့အင်္ဂါနေ့မှအနေနဲ့ကြာသွားတယ်လို့ဆိုပါတယ်ဒါပေမဲ့အိမ်ဒီမှာလူတွေပြန်ပြီးနေထိုင်နိုင်မှုကတော့နောက်ထပ်၅ရက်လောက်ထိစောင့်ရအောင်မယ်လို့ဒေသခံတွေကခန့်မှန်းထားပါတယ်ခင်ဗျာပြည်တော်စုအစဉ်ညဉ့်ညဉ့်ရေးဖော်ဆောင်ရေးလုပ်ငန်းကော်မတီဒုတိယဥက္ကဋ္ဌဖြစ်တဲ့ပြည်တ
ပြီးတော့ဒီနေ့လွယ်ကော်မြို့မှာကျင်းပပြုလုပ်ဖို့ရှိနေပါတယ်ပြီးခဲ့တဲ့မတ်လ3ရက်နေ့ကလည်းဒီလွယ်ကော်မြို့မှာတွဲဆောင်ခဲ့ပြီးတော့အပြည့်အခက်ရစဲရေးအပါဝင်ဒီအချက်3ချက်ကိုသဘောတူညီမှုရရှိထားတာလည်းဖြစ်ပါတယ်အဲ့ဒီမှာတော့ KNBB ကိုမတရားတဲ့အတင်းအဖွဲ့ဖြစ်ထုတ်ပြန်ကြေညာထားရတာနဲ့15ရက်အတွင်းရုပ်သိမ်းကြောင်းကြေညာပေးဖို့နောက်တစ်ခါဒီအပြည့်အခက်ရစဲရေးသဘောတူညီ